တဲ့နေထုံးလို့တောင်ကျိုးပြဒီပါစီစိတ်ဥစ္စာကလေးကတော့ရေသနာရွှေမိုးွယ်မိုးရွာရေသနာရွှေမိုးွယ်မိုးရွာအောင်တရီဖျားကျက်တဲ့နေထုံးလို့တောင်ကျိုးပြဒီပါစီစိတ်ဥစ္စာကလေးကတော့ရေသနာရွှေမိုးွယ်မိုးရွာရေသနာရွှေမိုးွယ်မိုးရွာမင်္ဂလာတရားမင်္ဂလာတကားဆိုပြီးတော့လားမင်္ဂလာရှိတဲ့နေရာမင်္ဂလာများဆိုင်ရောက်လို့လားမင်္ဂလာအခါကြပြီခင်းရဲ့မင်္ဂလာတရီရေခဲလို့တရားမင်္ဂလာတရားမင်္ဂလာတကားဆိုပြီးတော့လားမင်္ဂလာရှိတဲ့နေရာမင်္ဂလာများဆိုင်ရောက်လို့လားမင်္ဂလာအခါကြပြီခင်းရဲ့မင်္ဂလာတရီရေခဲလို့တရားရုပ်နဲ့တရွာလုံးပီတီတွေဖို့